ဒီကနေ့မှာကြာရောက်တဲ့သတင်းကြော်လာပြင်းတွေကိုမန္တလေးမြို့နယ်စခိုင်းမြို့ပတ်ဝန်းကျင်မှာစီစီကားကားအကျင်းပကြပါတယ်။တာယာကသတင်းပေးပို့ထားပါတယ်ရှင်။ထောင်399ခုတရင်ကြော်လာပြင်းနေ့မှာမန္တလေးမြို့ကထင်ကြရဖျားစီတွေအပန်းဖြေနန်းနေစရာနေရာတွေမှာဥတ္တထောတွာလာစီကားနေပါတယ်။ လာရောက်တဲ့ခီးသွားဧည့်သည်တွေအစဉ်ပြေဖို့လုံခြုံရေးအစစီစဉ်ဆောင်ရွက်ထားတယ်လို့မဟာမုနိဂောပကယောင်ကပြောပါတယ်။အားလုံးကိုကျွန်တော်တို့ဒီနေ့ရာဇင်းကျွတ်လာပြီးနေ့ဖြစ်တဲ့အတွက်ဘုရားကြီးမှာဘုရားဖူးလာတဲ့ရဟန်းရှင်လူပြည်သူပေါင်းဒါလုံခြုံရေးကအစပါနော်စီစီတီဗီတွေလုံခြုံရေးဖွဲ့စည်းတွေကျွန်တော်တို့ရုံးမှန်းများလဲလုံခြုံရေးပူပေါင်းပြီးတော့ကျွန်တော်တို့အောက်မှာဘုရားဖူးများစိတ်ချ
ဘလိုစီစဉ်ပေးရလဲဆိုတော့ပြည်မွေးမဲ့နေရာလေးတွေစီစဉ်ချထားပေးရတယ်နောက်တစ်ခုကဒီတင်းကျိုစီမီထုံးနဲ့စီမီထုံးနဲ့နေရာလေးတွေပွက်လေးတွေကိုဒါအားလုံးဓာတ်ရည်လူတွေအစဉ်ပြေအောင်ပေါ့နော်အဲအပိုင်ပိုင်းလေးတွေကပ်ပြီးတော့မှနေရာချထားပေးတယ်ပေါ့စကိုင်းမြို့မှာတော့ဝါရင်းကာလာပတ်လုံးဥပုပ်တပတ်အလိုက်ဖျားတဆူစီမှာစွန့်ကက်လှူဒန်းပါတယ်ဒီနေ့ဝါကျုပ်ပွဲမှာစကိုင်းမြို့ကရက်ကွက်အလိုက်အသင်းအဖွဲ့တွေအာယုံတော်အသင်းတွေဟာကောင်းမှုတော်ဖျားမှာတရင်ကျလာစံတရက်အာယုံစွန့်လှူဒန်းနိုင်အောင်ရှေဝင်းနောက်ဝင်းဖျော်ဖြေရေးအဖွဲ့တွေနဲ့ဒီနေ့မှာစီကားလဲ့လဲ့ပြီးသွားလာကြပါတယ်တရင်ကျလာပြီးနေ့မှာနားရက်ဖြစ်လို့မိသားစုနဲ့သွားလာဖြစ်ကြောင်းကိုဖျားဘူးခီးတွေကအခုလို့ဆိုပါတယ်မိသားစုနဲ့လာပေါ့ဒီကနေ့ဆိုတာကဟိုရုံးနေလဲပိတ်တယ်လေနော်ရုံးနေလဲပိတ်တဲ့အချိန်ကကြကိုအားလိုက်ရက်လဲဖြစ်တယ်နော်ပြီးတော့အားလိုက်ရက်ကို၎င်းမဖြစ်အောင်ကိုခရီးကိုလာပြီးဖူးတာပေါ့ဒီကနေ့ပြင်တော့မဟွာဝမလို့အင်းဝဘက်ကိုသွားမလို့မတော့အင်းဝဘက်ခရီးလေးပါတယ်ရှောက်ဖူးလို့ပေါ့နော်အဲဒါတင်းကြလာပြီးနေမှာမန္တလေးမြို့ကမဟာမုနိဘုရားကြီးမန္တလေးတောင်နဲ့အထင်ကြီးရဘုရားစီတီတွေစိုင်းမျိုးကဘုရားစီရီတွေမှာစတုတီတာနဲ့အေးကျွေးတာတွေကအစကုသိုလ်ပြုသူတွေရှိတယ်လို့ညပိုင်းမှာတရင်ကျွလာဇန်၃ရက်ကနေလာပြီးကျော်၃ရက်ထိတဦးချင်းနဲ့မိသားစုအလိုက်စီမီပူဇော်တာတွေရှိတယ်လို့အသင်းအဖွဲ့လိုက်အမှတ်တစိတ်တင်ဂေတာပုံပေါ်ပြီးစီမီပူဇော်တာတွေပါရှိပါတယ်ကျွန်မကတားရပါရှင်